Mandalay Mizina, Kalan Kinsinha, as you know, a toa agent, the yet that Javi may. Leshi Maro, type buried out, Linya in Ayaki, Tony Yadalu, Takatali say a Niba, Titola Nijayaraba, Leshi Mandalay Mizina, Kalan Boga, Shimoni, Pari in Siniale, Kitorigayo, Pahaka Kerry, Shinile, Surago, sit drink at the Dinsagamia, sit singani, Tinsa Biba machine. Sita Anamatingi, Natana Seta Kuni Matanginga, Sakai Wulla Shribu, Kingu, Gambalu, Zola, Goli, Wundo, Molumunene, Katin Pinia Dumashi, Muni, Hube, Muga, Nizina, Munirigo, Chetan, Paulo Tari, Mandalay Shribu, Nizina, Jatala Bango, Adom Julu Yagibari, Tabime, Anna Timbina, Mieta Wundanriha, Azemapa, Anna Pisa, Loshamu, CDMA, Powing Gita Raja, Eri Yatala by Mapiso Nangiraha, Tony Togabi. Tata Kito Laine, Gonzi Bosom Higo, a she don't lease my winting shire, Madeline Shibu, Nitina, Galango, Bobby Ako, Atapula Jara Lepchibari, Eddie Lentishama, Sikansi Tatine, Dida Gagui, Tapuru Aza, Matakana, Titu Jackberry, Pili Shigalo, Dida Canu, Pansi, Tapia Kayada, Relishibari, Shimauniha, Sikansi Tata Maka, Tolai in Azurico, Katie Piara, Tudu Tamatare, Kate Baiting, Quinting me, Shimau Yara, ရာရီအပအဝင်အခက်ခဲရီလေးရှိနေပါတယ်ဒါကြောင့်ခီးသွားတွေဟာကားလမ်းကူတာအဓိကအားထားသုံးနေရပြီမဲ့လမ်းတစ်လျှောက်တိုက်ပွဲတွေကြောင့်မန္တလေးကနေမြစ်ကြီးနားကိုပုံမှန်ဆက်နှစ်နာရီဝန်းကျင်ခီးကိုလက်ရှိမှာတော့လမ်းမှာအနည်းဆုံးနှစ်ညအိတ်ကသုံးရက်တောလာနေရတယ်လို့ရှင်မောင်းတွေကဆိုကြပါတယ်မန္တလေးမြစ်ကြီးနားခီးတဲ့ပို့ဆောင်နေရတယ်ရှင်မောင်းတအူးပြောတာက ကျွန်တော်ရဲ့ဟိုတမကြီးလာပြီးသရုပ်ထားမောင်းရပြတမကြီးလာပြီးဥပမာတို့ရှိပါကမျက်နှာကနာကြီးမနက်ခွန်နာရီတက်မှထားတာဟုတ်ဒါပေမဲ့လမ်းကြောင်းအချိန်ကြီးလာလို့လဲဆိုရင်တော့၆နာရီကျွန်တော်တို့လွတ်ပေးရရှိတယ်ဟိုဘက်တို့ဒီလမ်းကခရမ်းတို့ပြီးရင်ဘယ်လိုရောမဆိုဒီမောက်ဦးပြည်ကြီးကအပုံတချို့ပြည်ပါဆိုကြရတယ်တချို့နာရီဆိုရင်ကျွန်တော်တို့အပောင်းတချို့နာရီဆိုတော့လည်းတုတ်ပေးရရှိပါခီးတယ်ရီအန
ကျွန်တော်တို့ကတော့မှလမ်းမှာခဏပိတ်ပြီးမှငါးရက်လောက်အိပ်ပြီးမှ ဒီအနေပြိတ်သက်တွေအနေနဲ့မိမိတို့ဒေသမှာရှိတဲ့စစ်ရင်အခြေအနေတွေနဲ့အတူတိုက်ပွဲအတွင်ပိတ်မိနေတဲ့အခြေအနေတွေနဲ့ပျောက်ဆုံးနေတဲ့မိသားစုဝင်တွေရှိခဲ့ရင်ကျမတို့ရဲ့စစ်အတွင်းကသတင်းစကားများအစီအစဉ်ကိုဆက်သွင်းနိုင်ပါတယ်။ဒီအနေအဖွဲ့သားတွေကပြိတ်သက်ကြီးတို့ချစ်ခင်ရသူတွေနဲ့ဓာတ်ရိုက်မဟုတ်ရင်တော့အနီးဆက်ဆုံးသတင်းတွေကိုတည်ဆောင်လာပေးပါမယ်။
Se dwinga tadin sakari ko pipo chin ne so yin no DNA ye page messenger ka ni tasin la yaw sat twe pipo nai ma le shin.